အားလုံးပဲမင်္ဂလာပါရှင်ဒီနေ့ညမှာပြပြပေးမယ့်ဇာတ်လမ်းလေးကစာရေးသူတရီဆက်ကရေးထားတဲ့တလင်းကြောင်နယ်တော်ရဲ့ဒုတိယပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်တနေ့ဆရာကြီးဥပရင်နဲ့မဲ့တက်ပြီးလောကဘာလရှေးဟောင်းပစ္စည်းအယောင်ဆိုင်လိမ့်စာမှာစာတဆောင်ရောက်လာတယ်ပေးပို့သူရဲ့လိမ့်စာကိုကြည့်လိုက်တော့ကချင်ပြည်နယ်မြစ်ကြီးနာမုတ်ဆိုးခွန်လန်ပေးလိုက်တဲ့စာသိရကြောင့်စာအိတ်ကိုဖောက်ဖက်လိုက်တယ်သူဆရာကြီးခမညာကျွန်တော်ခင်မင်းလေးစားစွာနဲ့စာရေးအကြောင်းကြားလိုက်ပါတယ်။အကြောင်းမှာဆရာရေးစုတလင်းကြောက်တော့ပေးပို့ပြီးအပြန်မှာအဖို့ကောင်းလာတာကြောင့်မြောက်ဖျားဘက်ကိုခရီးတစ်ခေါက်ထွက်ပြေးပါတယ်။အခုတစ်ခေါက်ခရီးထွက်ရမှာလဲထူးဆန်းတဲ့အကြောင်းအရာကိုတွေးကြရအောင်မကထူးဆန်းတဲ့ပစ္စည်းအချို့ပါရရှိခဲ့ပါတယ်။ထိုပစ္စည်းတွေကိုရန်ကုန်လာရောက်ပေးချင်ပါတော့လဲဘလို့မှအဆင်မပြေတာကြောင့်ကျွန်တော်စီမှာပဲတင်စီထားပါတယ်။ကျွန်တော်ရန်ကုန်ရောက်စဉ်အားဇီယာရီတို့ကချင်ပြည်နယ်ဘက်ကိုတစ်ခေါက်လာဖို့အစီအစဉ်ရှိကြောင်းသိရတာကြောင့်အခုလိုစာရေးလိုက်တာဖြစ်ပါတယ်။အခုကျွန်တော်တို့ရွာမှာလမ်းပြကျွမ်းကျင်သူတရားရောက်ရှိနေပါတယ်။သူ့ရဲ့နာမည်မှာစမုံထန့်ဖြစ်ပြီးမြန်မာနိုင်ငံမြောက်ဖျားဒေသရောက်ရှိနေသူဖြစ်ပါတယ်။သူဟာဝိညာဉ်ပြုလို့ပျော်စံရာရေခဲယူတစ်ခေါက်မခရောက်ခဲ့သူဖြစ်ပါတယ်။အကယ်လို့ဇီယာရီတို့အနေနဲ့ထိုနေရာထိုဒေသအရောက်သွားလို့ပါသူ့ကိုလမ်းပြပေးခိုင်းတော့အဆင်ပြေနိုင်တယ်။ခရီးလမ်းအတွက်လည်းစိတ်ချရသူတယောက်ဖြစ်ပါတယ်။မိုးမကြမီအချိန်ထိကျွန်တော်တို့ရွာမှာနေထိုင်မှာဖြစ်ပြီးမိုးကြရင်တော့တိဘက်တောင်တန်းတွေဘက်ကိုပြန်မဲလို့သိရပါတယ်။ဒါကြောင့်ဆရာကြီးတို့အနေနဲ့ဝိညာဉ်ပြုရေကန်းရှိအောင်အရောက်သွားလို့ရင်သူရွာမှာရှိနေစဉ်အရောက်လာဖို့အကြောင်းကြတာဖြစ်ပါတယ်။ဆရာကြီးတို့လာမဲဆိုပါမိုးမကြခင်အရောက်လာစေလိုပါတယ်။ရွာရောက်ပါဆရာကြီးတို့အတွက်နေထိုင်စားသောက်ရေးအတွက်အစစအရာတာဝန်ယူပါမယ်လို့ကတိပေးပါတယ်။စီအရိုကျမ်းမကျမ်းတာစီဖို့စွတောင်းမြစ်တာပို့တာပေးလိုက်ပါတယ်။လေးစားခင်မင်စွာနဲ့ခွန်လန်းဆန်ကောင်ရွာ။စီအရိုဥခွန်ပါရာထို့အကြောင်းကြောက်စာရရှိရခါမှာတော့ဝမ်းမြဝမ်းသာဖြစ်သွားတယ်။ဒါဖြစ်သူကြော်စွာနဲ့တိုင်မြင်ကြည့်တော့ကိုကြော်စွာ။ဖေဖေအနေနဲ့ကအရင်ကလိုတောတောင်နေနဲ့သွားနိုင်ပါမလား။ငါအနေနဲ့အသက်ရွယ်ရလာပြီဆိုပေမဲ့ကျမ်းမရအတော်ကောင်းပါသေးရဲ့။ခွန်လန်းစာရဲမှာပါတဲ့သူတို့ရတာရဲ့ပစ္စည်းကိုလည်းစိတ်ဝင်စားတယ်။နောက်ပြီးဝိညာဉ်ပြုရေကန်းယူလည်းရောက်ဖူးကျင်တယ်။အတွေ့အကြုံတွေရနိုင်တယ်ကွ။ဖေဖေကျမ်းမာရဲ့အတွက်ကတော့ဘာမှပူဆရာမရှိပါဘူး။ဒုခရီးထွက်ရင်ဆရာမလေးများကြည့်အတူပါလာမှာပဲ။ပူဆရာမလိုပါဘူး။ထို့နောက်ကိုကျော်စွာခရီးထွက်ရမှာအသုံးလိုမဲ့ပစ္စည်းတွေကိုဝယ်ယူစုဆောင်ရတယ်။ဥခွန်ဖားရလည်းမိမိတို့ခရီးထွက်ရမှာလိုက်ပါလေရှိရဲ့။စီအိုက်သူရိစာဒေါက်တာမင်းထင်းကျော်တို့အတိပေးတိုင်မင်းတဲ့ကသူတို့ကလည်းအတူတကွလိုက်ဖို့သဘောတူကြလေစီစဉ်နေချိန်အတွင်းမှာပဲသူတို့စီကိုလူငယ်တယောက်ရောက်လာတယ်။ထိုသူရဲ့နာမည်မှာတန်းစော်ထိုင်ဖြစ်ပြီးတည်တင်းထောက်တယောက်ဖြစ်လေ။ကျွန်တော်နာမည်တန်းစော်ထိုင်လို့ခေါ်ပါရဲ့။ကျွန်တော်ကတည်တင်းထောက်တယောက်ပါ။စီအိုက်ကျွန်တော်ကဒေါက်တာမင်းထင်းကျော်ရဲ့မိတ်ဆွေပါ။သူပြောလို့စီအိုက်တို့ခရီးထွက်မဲ့အကြောင်းသိရတာပါ။စီအိုက်တို့ခရီးထွက်ရင်ကျွန်တော်ပါလိုက်ချင်လို့စီအိုက်စီမှာလာပြီးခွင့်တောင်းတာပါလိုက်တာတော့ဟုတ်ပါပြီဒါပေမဲ့မောင်ရဲ့အနေနဲ့ကြိုပြီးသိထားရမှာအခုတော့မဲ့ခရီးလန့်တွေကကျန်းတယ်အန်တရယ်များတယ်လိုက်နိုင်ပါမလားကျွန်တော်ဒေါက်တာပြောပြတာလို့သိပြီးပါပြီခရီးဘယ်လောက်ကျန်းကျန်းကျွန်တော်လိုက်နိုင်ပါတယ်ဒီလိုဆိုရင်တော့လဲလိုက်ခဲ့ပေါ့ခွင့်ပြုပါတယ်ကျေးဇူးတင်ပါတယ်စီအိုက်လို့ပြောပြီးတန်းစော်တိုင်းပြန်သွားလေရဲ့ထို့နောက်ခီးထွက်ရမှာလိုအပ်တဲ့ပစ္စည်းကိုပြည့်စုံအောင်စုဆောင်ပြီးဥခွန်ပါရမိမိနဲ့အတူလိုက်ပါကြမယ်ဆရာကြီးသူရိစဒေါက်တာမင်းထင်ကျော်တန်းစော်တိုင်းကိုကျော်စောနဲ့မြားကီတီကိုခေါ်ပြီးခီးထွက်မဲ့လမ်းနဲ့ပတ်သက်ပြီးအစီအစဉ်အချို့အကျဉ်းပြင်းပြပြလေရဲ့မြစ်ကြီးနားမှာမြားကီတီကိုစားတီးဖြစ်ပြီးသူမတို့နေထိုင်တဲ့ရွာမှာမြစ်စုံနဲ့မဝေးလာတဲ့နေရာမှာရှိလေရဲ့သူတို့အဖွဲ့မြစ်ကြီးနားမြို့မှာခီးတစ်ထောင်နားနေစင်မှာညာကီတီယာကိုကျော်စောကိုသူမမိပါရရှေရွာအလဲခေါ်သွားတယ်။မြစ်ကြီးနားမြို့ပေါ်ကစကားတစီငားသွားရုံနဲ့နာယီပိုင်းတွင်ရောက်သွားလေ။ညာကီတီတို့ရောက်သွားတဲ့အခါမိပါတွေကအံ့ဩနေကြတယ်။ညာကီတီယာအကျိုးကြောင့်ပြပြတဲ့အခါအခုလိုရောက်လာတဲ့အတွက်ဝမ်းမြောက်ဝမ်းသာဖြစ်နေကြတယ်။ညာကီတီယာသူရရဲ့လောက်ဆောင်ဝင်နဲ့ဝေလာတဲ့အဝတ်အထည်နဲ့အစားအသောက်အသုံးဆောင်တွေကိုပြီးတော့သူ့ရဲ့မိပါတွေရဲ့ပျော်ရွှင်ကြည်နူးမှုဖြစ်ပေါ်အောင်ကြည်ပြီးကိုကျော်စွာပါကြည်နူးမှုဖြစ်ရလေရွာပြန်ကနေရဲ့ကကိုကျော်စွာပါ
သူကြခင်အိတ်ထဲမှာပါလာငွေအချို့မြတ်ကီတီမိဘတွေကိုပေးထားခဲ့အဲ့လိုပေးရကတော်ဝင်တဲ့လက်တွေနဲ့ယူကြရင်သူတို့ဘာသာစကားတွေနဲ့စွတ်တောင်းမြစ်တာတွေပို့ပေးကြတယ်ထို့နောက်နှစ်ယောက်ရှင်ပြီးရွာတွေကပြန်ထွက်လာတဲ့အခါကလေးတွေရောလူကြီးရပါထွက်ကြည့်ကြတယ်ထို့နောက်သူတို့ဘာသာစကားနဲ့တီတူပြောဆိုနေကြတယ်ထို့ပြောဆိုတဲ့တွေကြတဲ့အခါမြတ်ကီတီရဲ့မျက်နှာပြင်ပေါ်မှာရှက်သွေးလေးတွေရှက်တန်းနေတယ်ရွာပြန်ရောက်တော့ကိုကျော်စောင်းအမေရယ်သူတို့ကဘာပြောရလဲကေတီသူတို့ကအခုကျမရဲ့ချစ်သူလားလို့လမ်းမနေကြတာဒီတော့ကေတီကဘာပြန်ပြောလိုက်လဲမဟုတ်ပါဘူးလို့ပြန်ပြောရတာပေါ့ဟုတ်ပါတယ်လို့ပြန်ပြောလိုက်ရောပေါ့ကေတီရဲ့လို့ပြောတော့ညာကေတီမျက်နှာပြင်ပေါ်မှာပိုပြီးရှက်သွေးဖြာသွားတယ်အိုးအကိုကလည်းမဟုတ်တာတွေပြောနေတယ်နောက်တနေ့မနေ့ပိုင်းမှာတော့သူတို့အဖွဲ့ကမြစ်ကြီးနားကနေစစ်ကားတစ်စီးငားပြီးပူတာအိုခီးဆက်ကြလေရယ်ပူတာအိုရောက်တဲ့အခါဥခွန်ပိုင်ကြိုပြီးအကြောင်းကြားထားရယ်သူရဲ့ main house ဆွေအောင်တယောက်ဖြစ်သူနေဆက်တာဝန်ခံတယောက်ဖြစ်တဲ့ဦးအောင်ဘော်စီကိုတွားကြလေရယ်ဦးအောင်ဘော်ကလည်းဝမ်းမြောက်ဝမ်းသာဖြစ်ပြီးနေရာထိုင်ကင်းတွေစီစဉ်ပေးရယ်လိုအပ်တာတွေကူညီပေးရယ်အဲ့လိုနဲ့သူတို့အဖွဲ့ကပူတာအိုမှာနှစ်ရက်သုံးရက်ကြာနေထိုင်ပြီးဦးအောင်ဘော်ရဲ့အကူအညီယူပြီးလိုအပ်တာတွေထပ်စီစဉ်ရတယ်ပူတာအိုမှာသုံးရက်ခန့်နေခဲ့ပြီးရဲ့နောက်ခရီးဆက်ဖို့ပြင်ကြလေရယ်ဦးအောင်ဘောကပူတာအုံမျိုးအလွန်ထိကားနဲ့လိုက်ပို့ပေးရယ်ထို့နောက်ပြန်သွားလေရယ်ထို့အချင်းအဆပြီးဦးခွန်ပိုင်ခေါင်းဆောင်နဲ့ခရီးသွားတွေမှာမိမိချစ်ယောက်ကိုအားကိုးပြီးရှောက်ကြရလေတော့တယ်သို့တော်လည်းအားလုံးမှာခရီးသွားအတွေ့အကြုံရှိသူတွေမို့ခံနိုင်ရှိကြတယ်သူတို့ဟာဆန်ကောင်ရောင်ရောက်ဖို့လမ်းခရီးမှာတောတွေနဲ့တောင်စင်တောင်တက်အချို့ဖြတ်ကျော်ရတယ်ဆန်ကောင်ရောင်ရောက်အောင်၅ရက်လောက်သွားရတယ်သူတို့ရောက်သွားတော့ဆန်ကောင်ရွာမှာကချင်ရိုးရွာကောက်တစ်စားပွဲကျင်းပနေရက်နဲ့ကြုံကြနေတယ်။ဒါကြောင့်တရွာလုံးကောက်တစ်စားပွဲတော်အတွက်ပြပန်းခမရလှုပ်ရှားသွားလာနေတယ်။သူတို့ရောက်သွားတော့ခွန်လန်းကလာကြိုပြီးရွာလူကြီးအိမ်ကိုပို့ပေးလေရယ်။ရွာလူကြီးဦးကျင်တော်မှာသူတို့အဖွဲ့ရောက်သွားတော့ပြပြတလဲစီးကြိုပြီးနေရာထိုင်ခင်းတွေစီစဉ်ပေးတယ်။ဦးကျင်တော်ဟာဆရာကြီးတို့ရောက်လာလိမ့်မယ်လို့ခွန်လန်းကကြိုပြောထားပါတယ်။အခုလိုရောက်လာတော့အခန့်တင်ပါပဲ။အခုကျုပ်တို့ရွာမှာပွဲတော်ကျင်းပနေရလေတနေ့တခါကျင်းပတဲ့ကောက်တစ်စားပွဲတော်ပေါ့ဒီမှာရောက်နေတဲ့အခါမှာမနှောပွဲကိုလည်းတွားကြည့်ကြပါအောင်လို့ပြောပြီးသူ့ရဲ့သမီးဖြစ်သူလွမ်းတော်ကိုဧည့်သည်တွေလိုအပ်တာမဲ့တည်းများဆောင်ရွက်ဖို့မှာကြားလေရယ်လွမ်းတော်မှာအသက်20ဝန်းကျင်ရှိပြီးရှဝံသွေးပါတဲ့တိုင်းသူတယောက်ဖြစ်လေရယ်လွမ်းတော်ကတည်င်းတော့တန်းစော်ထိုင်လွယ်ထားတဲ့ကင်မရာကိုစိတ်ဝင်စားနေရတန်းစော်လိုက်ကသူ့မကိုခေါ်ပြီးတပုံရိုက်ပြီးတဲ့အခါမှာတော့ဝမ်းမြောက်ဝမ်းသာဖြစ်ပြီးပျော်ရွှင်နေတော့တယ်။တညလွမ်းတော်ဟာရွာအပြင်ကွင်းထဲမှာကျင်းပနေရဲ့မနှောပွဲတွေရှိအောင်ခေါ်သွားလေရဲ့။လူကြီးတွေကတော့ဦးကျင်တော်နဲ့ရွှေပြည့်နောက်ဆောင်တွေပြောဆိုပြီးကြံရိတ်ခဲ့ကြလေရဲ့။ကိုကျော်စွာမြားကီတီနဲ့တန်းစော်ထိုက်တို့၃ယောက်ပဲလိုက်ခဲ့ကြလေရဲ့။ကွင်းပြင်အလယ်ဟာမနှောကောက်ပွဲတွေကိုလိုက်ကြည့်ရှုကြရင်တန်းစော်ထိုက်ကမနှောတိုင်ကြီးတွေနောက်ခံနဲ့အမတ်တရတပုံတွေရိုက်ပြီးလေရဲ့။လွမ်းတော်ကတော့အဲ့လိုဓပုံတွေရိုက်ပြရာကြောင့်တန်းစော်ထိုင်ကိုပို့ပြီးခင်မင်းနေရယ်အတန်ကြောင်တည်ရှိပြီးရဲ့အခါမှာတော့မနှောကပွဲကိုလှမ်းမြင်နေရတဲ့တောင်ကုန်းကောပေါ်ရှိတောင်စလက်ပင်တပင်အောင်မှာထိုင်မိနာကြလေရယ်ထိုနေရာရောက်တော့လွမ်းတော်ကသူတို့တောင်ရောက်ကိုခေါင်ရည်တိုက်တာကြောင့်တောက်ရလေရယ်အကိုတို့ကဒီကနေဘယ်ကိုခီးစက်ကြမှာလဲဝင်းညွန့်ဖြူရေခဲကြီးလို့အမည်ရတဲ့အဲ့နေရာကိုသွားကြမှာပါဟင်ဟိုအဲ့ထိသွားကြမှာအဲ့ဘက်ကခင်းလန်းတိတ်ပြီးကြတယ်အန်ဒီယာယူလည်းတိတ်များတယ်ဘသူမှတော့မသွားရကြဘူးအဲ့နေရာတွေမှာဘလို့အန်ဒီယာတွေရှိနေလို့လဲကျမတော့တိတ်မသိပါဘူးဒါပေမဲ့လူကြီးတွေပြောတဲ့ကြားဖို့ဓာတ်တော့အဲ့ရေခဲရဲ့ဟိုဘက်မှာဆိုလားအလဲမှာဆိုလားလူဖြူကြီးတွေနေတဲ့နေရာရှိရဲ့တဲ့အဲ့လူဖြူကြီးတွေကဒီဘက်ကလူတွေတို့အတွင်းဖမ်းခေါ်သွားပြီးပြန်မလွတ်တော့ဘူးနောက်ပြီးမျက်နှာတွေကိုပြောင်းပြစ်လိုက်တယ်လို့ပြောကြတယ်ပြီးတော့ရောက်ဖူးတဲ့သူတွေပြောတာတော့တလင်းကြောက်တွေနဲ့ဆောက်ထားတဲ့နန်းတော်လိုအဆောက်အုံကြီးရှိရတဲ့အဲ့ဒီမှာရွှေငွေကြောက်တဲ့ပတံများတွေကတိတ်ပေါ်တာပဲတဲ့အဲ့ဒီမှာရှိရသူတွေကပတံများတွေကိုဒီမှာရှိရကြောက်တုံးတွေလိုပဲဘသူမှမမှတ်မအောင်နောက်ပြီးအဲ့ဒီမှာရှိလူအတော်များများဆေးဝါအတတ်ပညာနဲ့ခံပီးရအတတ်ပညာတွေတက်ကြတယ်အကိုတို့ကဒေသန္တရဘဝုဒ္ဓတလေးပါလေရအောင်သွားကြမှာပါသူကတော့တည်င်းဆောင်ပါရည်နေတဲ့အတွက်အကြောင်းအရာထူးထူးဆန်းဆန်းရအောင်လိုက်လာတာသူနာမည်ကတန်းစော်ထိုင်လို့ခေါ်တယ်။ကိုကျော်စွာတလက်စာရဲ့တန်းစော်ထိုင်နဲ့မိတ်ဆက်ပေးလိုက်တယ်။
အဖေရလူတွေအများကြီးပဲနော်ပျော်စရာကြီးပဲလွမ်းတော့မလိုက်ခဲ့ပါလားဟင်ဟင်အဲ့ဘတ်တော့အန်ဒီအများလို့ကြောက်တယ်မလိုက်ရဲပါဘူးဒီလိုဆိုရင်လည်းအကိုတို့ပြန်ရင်လိုက်ခဲ့ပါအကိုတို့ကပြန်ရင်ဒီရွာဝင်လုံးမှာလားဝင်မှာပေါ့လွမ်းတော့လိုက်မယ်ဆိုရင်လည်းခေါ်သွားမှာဝမ်းသာစရာပဲဒီလိုဆိုရင်အဖေကိုပြောပြီးအလဲလိုက်ခဲ့မယ်လို့ပြောစင်ပါသူတို့ထိုင်နေတဲ့တောင်ကုန်းရဲ့မြောက်ဆူဆူဘက်ကအလင်းရောက်တန်းကြီးတစ်ခုကောင်းကင်ကိုထိုးတက်လာတယ်။ထိုအလင်းရောက်တန်းကြီးတက်လာမြင်လိုက်ရတာနဲ့မနှောပွဲစရာစုညက်တဲ့အားလုံးတိတ်ဆိတ်ငြိမ်သက်သွားပြီးကခုံနေသူတွေလည်းရှက်တန့်သွားလျက်လူတွေအားလုံးမှာအလင်းရောက်တန်းကြီးဖြာတက်ရအောင်လှဲ့ကြည့်နေပြီးခဏကြာတဲ့အခါမှာတော့အားလုံးတပြိုင်နက်မြေယိုဒူထောက်ထိုင်ချလိုက်ပြီးအယိုသေးပြုတ်နေကြတယ်။အဲ့ဒီအလင်းရောက်နေဖြာတက်နေတဲ့ဘက်ဟာအကိုတို့တော်မဲ့ဝိညာဉ်ပြူရေကန်းရှိတဲ့ဘက်ပဲအကိုလွမ်းတော့တူတူလေးကပ်ပြောတယ်။အဲ့လိုပြောနေစင်ပါပဲ။ကောင်းကင်ကိုဖြာတက်နေတဲ့အလင်းရောင်တွေမှာကောင်းကင်ပေါ်မှာစူးစီးသွားပြီးမီးလုံးကြီးအဖြစ်ပြောင်းလဲသွားပြီးတော့အယောင်တဝင်းဝင်းနဲ့သူတို့ရွာရှိအောင်ဥတီပြန်တန်လာတယ်။ရွေရှားလာပေါ်မှာအုတ်ကာပြန်တခုပြန်ဝဲလာတဲ့တဒံတူလေးတော့တယ်။ကြည်နေရင်ပါပဲ။ထိုအလင်းလုံးကြီးမှာသူတို့ကောင်းပေါ်ဝဲပြန်ရောက်လာတယ်။ထိုအကာကွင်းအတွင်းရှိလူတွေမှာဟာဟင်းဆိုရဲအာမေဒိတ်တန်တွေရှိရွင်မြေပေါ်ပြပြဝင်းမှောက်လိုက်ကြတယ်မကြမီရွေရှားလာတဲ့အလင်းလုံးကြီးမှာသူတို့ထိုင်နေတဲ့တောင်ကုန်းဘက်ကိုဝဲပြန်လာရပဝင်းချင်းမှာလင်းထိမ့်သွားတော့တယ်အလင်းလုံးကြီးမိမိတို့နာရောက်တဲ့ကကုကြောစွာမြတ်တေတီကုလုံးလေးကိုဖတ်ပြီးမြေပေါ်လှဲချလိုက်ပြီးအပေါ်ကကာပေးထားတယ်လို့တန်းစော်တိုက်ကလည်းလွမ်းတော့သူ့ကိုနဲ့ကာကွယ်ပေးထားတယ်အလင်းလုံးကြီးမိမိတို့အပေါ်ရောက်နေစင်ပါပဲမိုးကြိုးလုံးကြီးအပေါ်ရောက်နေတယ်လို့ပေတော့ပြစ်ချပါမလဲလို့စိုးရိမ်စင်မျိုးနဲ့မောမကြည့်ရဲကြအလင်းလုံးကြီးမှသူတို့အပေါ်မှာအတန်ကြာဝဲပြန်နေပြီးမှမြောက်ဖက်ဆူဆူကိုထွက်ခွာသွားလေအလင်းလုံးကြီးဝေးသွားတဲ့ခါမှာတော့အရင်အတိုင်းမှောင်မဲမှောင်သွားတယ်အလင်းရောင်အလုံးကြီးတဖြည်းဖြည်းဝေးပြီးပျောက်ကွယ်သွားတော့မှမြေပေါ်မှာဝစ်နေသူတွေပြန်ထလာတယ်ထို့အခါမှကိုကျော်စောင်းလေးရောက်မှလည်းနေရာပြန်ထရဲကြတယ်ထို့ညအလင်းရောင်အလုံးကြီးနောက်ထပ်ပြန်မလာပါနဲ့မနောကပွဲပြတ်သွားတာကြောင့်သူတို့လည်းနေအိမ်ကိုပြန်လာတယ်။နောက်တနေ့မနက်လင်းစမှာပဲနှင်းမုံတွေကြားထဲမှာရွာရဲရှိသမျှလူအတော်များများရွာလူကြီးဦးချင်းတော်အိမ်ရှိကွက်လက်ကိုစူယုံရောက်လာတယ်။သူတို့ကညအမြင်လိုက်ရတဲ့ကိစ္စနဲ့ပတ်သက်ပြီးရောက်လာတာဖြစ်လေ။စလိုက်ညအလင်းရောင်တွေဟာနမီးလုံးကြီးဖြစ်နိုင်တယ်။ကျုပ်တို့ရမှာနှက်တွေမကြိုက်တာလုံးမရရှိလို့လာပြီးတတိပေးတာဖြစ်မယ်။စစ်ဆေးပေးပါ။ဒီလိုအလင်းရောင်မျိုးလာတာအတော်ထူးဆန်းတယ်။ဘာပဲဖြစ်ဖြစ်ဆလိုင်းအနေနဲ့နတ်ဆရာကိုခေါ်ပြီးမေးပြီးပါ။ဝိုင်းဝန်းတောင်းဆိုကြတာကြောင့်နတ်ဆရာကိုအခေါ်လွတ်လိုက်ရတယ်။ခဏကြာတော့နတ်ဆရာရင်ခမန်းကန်ရောက်လာတယ်။ဦးချိန်တော့ညအဖြစ်ပြက်တွေကိုပြုတ်ပြပြီးတောဆောင်နဲ့တောင်ဆောင်နဲ့ရွာဆောင်နဲ့တွေကိုမေးပြီးပါလို့ပြောတယ်။ထို့စကားကြောင့်နတ်ဆရာကြီးကသူ့ရဲ့ကချင်လွဲအိတ်ကြီးကပစ္စည်းတွေထုတ်လိုက်တယ်။သူထုတ်လိုက်တဲ့ပစ္စည်းတွေမှာပုံစံအမျိုးမျိုးထုလုပ်ထားတဲ့နှစ်ရုပ်တွေဘလူးရုပ်တွေကဝေမျက်နှာဖုံးလိုရုပ်တွေလူလက်ဖြန့်ယူနေတူတဲ့အယူတစ်ချောင်းတရိတ်ဆန်အစွဲတွေခြေသေးလက်သေးတွေစေးမုတ်ထည့်ထားတဲ့ပလင်အချို့နဲ့သရွက်စင်အချို့ပဲဖြစ်လေတယ်။သူက၎င်းပစ္စည်းတွေထုတ်ယူပြီးရနဦးကျင်းတော်ခြံဝန်းထောက်မှာရှိတဲ့ရိုးရာနတ်ဆင်ရှိအောင်သွားတယ်။ရွာသူရွာသားတွေကလည်းမလန့်မကန်လိုက်သွားကြတယ်။ထိုထဲမှာဥခွန်ပါရင်တော့အဖွဲသားရယ်လည်းပါလေ။နတ်ဆင်ရှိရဲ့ကွက်လက်ကိုရောက်တော့နတ်ဆရာကြီးဟာရွာသူရွာသားတွေအထည့်ဝင်မလာဖို့စီဝိုင်းဝိုင်းထားတယ်။ထို့နောက်နတ်ဆင်ရှိမှရှိရဲ့မြေအင်တုံထဲကိုမီးတွေထုံညီလိုက်တယ်။မီးတောက်တွေတက်လာတဲ့အခါမှာတော့လွယ်အိတ်ထဲကစေးပလင်းတစ်လုံးထုတ်ပြီးပလင်းထဲကစေးမုတ်အချို့မီးပုံတွေကိုဖြူးချလိုက်တယ်။အားလုံးကြည်ကြလော။အီမီကုန်းငွေရထွက်လာတဲ့ပုံရိပ်တွေဟာသင်တို့ရွာသူရွာသားတွေကြုံတွေ့ရမယ်ကံကြမ္မာပုံရိပ်တွေပဲဖြစ်တော့တယ်ကြည်ကြလို့လို့အတန်အော်အိတ်နဲ့ပြောဆိုနေစင်ပါပဲမိကုံငွေတဖြည်းဖြည်းတက်လာပဲပဝန်းကျစ်တကူလောမိကုံငွေဖုံးလန်းသွားတယ်ထို့မိကုံငွေကိုရှူလိုက်မိရဲ့ရွာသားတွေအားလုံးမှာမူးဝဝေဖြစ်ပြီးမျက်လုံးထဲမှာပုံရိပ်တွေမြင်လာရတယ်နှက်တွေရဲ့ကြောင်မွက်ဖွယ်ပုံရိပ်တွေနှကားကလုံးဘလူးစားတဲ့တတ္တဝါတွေရဲ့ကြောင်မွက်ဖွယ်ဟာလှုပ်ရှားမှုတွေတစေတရေဖုတ်ပိတ်တာတွေရဲ့၆လက်နဲ့အတွင်အမျိုးမျိုးတို့ပေါ်လာရာထို့အရာတွေကိုမြင်နေရတဲ့ရွာသားတွေမှာထ
ိတ်လန့်ကြောက်ရွံ့မှုများစွာဖြစ်ရသည်။ထိုအချိန်မှာနတ်ဆရာ၏ဥက္ကမန်းကံရဲ့အတန်အော်အရာငြိမ်သက်နေတဲ့ပါဝင်ကျော်ဖောက်ထွက်လာတယ်။အားလုံးနားထောင်ကြလော။သင်တို့မြင်ရတဲ့အလင်းရောက်တိုင်းမှာတခြားမဟုတ်ပေ။ဝိညာဉ်ပြုလို့ပျော်ဆန်ရာရေကန်ကြီးမှာစောင့်ကြက်နေထိုင်တဲ့နတ်တွေရဲ့အလင်းတမန်တော်တွေဖြစ်တယ်။သူတို့ပြောဆိုကြရသိရတာစံကောင်ရွာမှာရဝေးရီတာခီးသွားဧည့်သည်တွေရောက်ရှိရဲ့လို့သိရတယ်။ဟုတ်ပါသလား။ဟုတ်ပါရဲ့နတ်ဆရာကြီး၎င်းဧည့်သည်တို့မှာမကြခင်မှာဝိညာဉ်ပြုလို့ပျော်ဆန်ရာရေကန်းရှိအောင်အရောက်သွားကြလိမ့်မယ်။အဲ့လိုသွားခြင်းကိုနတ်တွေကစိုက်နှက်တတ်ခြင်းမရှိတာ။ကျွန်ုပ်ပြောလို့တာဤခရုမသွားစီလို့ပါ။အကယ်လို့ကျွန်ုပ်ပြောတာမယုံမဲထိုနေရာအရောက်သွားပါအန်တရဲဆိုအမျိုးမျိုးနဲ့တွေ့ကြုံရလိမ့်မယ်။ဒါပြင်ဝိညာဉ်ပြုရေကန်းမှာစောင့်နေတဲ့ဝိညာဉ်တွေနဲ့လူစားလဲခြင်းခံရပြီလိမ့်မယ်။နတ်ဆရာကြီးစကားတောင်ကြတော့အားလုံးစက်သိန်းတွေထလာကြတယ်။အထူးသဖြင့်ဥက္ကမိုင်တို့အဖွဲ့သားတွေမှာထိုစကားတွေကြတော့မယုံကြည်ပေမဲ့စိတ်ထဲမှာတမျိုးတော့ခံစားရတယ်။ထိုနောက်နတ်ဆရာကြီးကမိဘုံတွေကိုဆေးမုံတွေဖြူထည့်နေအောင်ရှာလိုက်တော့မိကုံးငွေလည်းတစတစပါသွားပြီးတော့ပကတိတိုင်းကြည်လင်သွားလေတော့တယ်။မကြမရွာသူရွာသားတွေလည်းပြန်သွားတယ်။ဥကျိန်တော်ကနတ်ဆရာကြီးကိုနတ်ပူစော်ပါတာချင်းတို့ထုံးစံတိုင်းစားတော့ဆရာတို့ပြေးလိုက်တဲ့ကနတ်ဆရာကြီးလည်းပြန်သွားလေရောထို့အခါဦးကျိန်တော်ဟာဆရာကြီးတို့ကြားတဲ့အတိုင်းပဲနတ်ဆရာကြီးပြောသွားတာကြောက်စရာပဲဒီခရီးစဉ်ကိုဖျက်ပြီးတခြားဘက်ကခရီးစဉ်ပြောင်းသွားလို့မရဘူးလားကျုပ်တို့အတွက်စေတနာနဲ့အခုလိုဆောင်ရွက်ပေးရကျေးဇူးတင်ပါတယ်ဆလိုက်ဒါပေမဲ့ကျုပ်တို့ကလည်းအဲ့ဘက်ကိုသွားဖို့အစီအစဉ်ရရှိလေတော့တတိထားပြီးသွားပါမယ်ဦးကျိန်တော်အနေနဲ့ကျုပ်တို့အတွက်အထံသမားလေးပါလဲရအောင်ကူညီပေးပါ။ရွာအထံသမားတွေမလိုက်ရင်လည်းတခြားရွာရွှေဝံအထံသမားတွေရအောင်တော့ခေါ်ပေးပါမယ်။ထို့နောက်မှာတော့ဥက္ကွန်ပိုင်တို့အဖွဲ့ကတောင်ပေါ်တက်သွားတဲ့စမုံထန်တွေကိုစောင့်ကြအောင်မှာဖြစ်တာကြောင့်စံကောင်းရွာမှာလည်းဆက်နေရတယ်။တနေ့တော့ဥက္ကွန်ပိုင်ကခွန်လန်းအောင်မေးတယ်။ခွန်လန်းမင်းငါစီကိုစားရေးတော့ကမင်းစီမှာထူးထူးဆန်းဆန်းပစ္စည်းရထားတယ်ဆိုတာပါလဲ။ပြပါအောင်ကျုပ်အိမ်မှာတင်းထားရယ်ဆရာကြီးလိုက်ကြည့်ပါလားဒါကြောင့်ဥခွန်ပါရယ်နဲ့ဒေါက်တာမင်းထင်ကျော်ဆရာကြီးသူတွေစားလို့လိုက်သွားတယ်လူတွေအားလုံးအိမ်ပေါ်ရောက်သွားတော့လေကားကိုအပေါ်ပြန်ဆွဲတင်ထားလိုက်တယ်ခွန်လန်းရဲ့အိမ်မှာမုတ်ဆိုးတယောက်ရဲ့အိမ်ပြီးပြီးတရိတ်ဆန်ပေါင်းစုံရဲ့အဆွေတွေဥချိုတွေတည်ရည်ချက်တွေနဲ့တချို့အကောင်ပုံစံမပြတ်အစာတို့အချောက်လန်းထားတဲ့တရိတ်ဆန်တွေလည်းတွေ့ရတယ်ခွန်လန်းအိမ်ပေါ်ရောက်ပြီးအစားအသောက်တွေနဲ့အိတ်ခံပြီးရကသူသိမ်းစီးထားပစ္စည်းနှစ်မျိုးထုတ်ပြလေရဲ့တမျိုးမှာကုန်းသီးလို့အရွယ်ခံအစင်းရောက်တောင်းနေတဲ့အလုံးတလုံးဖြစ်ပြီးကြံတမျိုးကတော့ခမုံးပေတမျိုးဖြစ်လေရဲ့ဆရာကြီးသူရိစအစင်းရောက်အလုံးလေးကိုတေးချာယူကြည့်ရဲ့ဒါကဘာလဲခွန်လန်းကျွန်တော်လည်းမသိတော့ဘူးဆရာကြီးထူးဆန်းလို့ယူလာတာကျွန်တော်ခါကပူရာစီပေါ်မှာအမဲလိုက်သွားရလာတာပါလို့အစချီပြီးတော့အောက်ပါချောင်းတွေကိုပြုတ်ပြလေးတယ်။နှွေဥပေါရတီကခွန်လန်းနဲ့အဖော်နှစ်ယောက်တို့ဟာအမဲပြဖို့တောင်ပေါ်တက်သွားတယ်။နှင်းကဲတွေအရေးပြောစားပြုတ်ပြီးဝါမြင့်ဆုပ်ပေါက်တွေပေါက်စားပြုတ်လာရ။ကတိုးတွေကမြင့်ဆုပ်တွေရှိအောင်ဆင်းလာလေးရှိတယ်။မုတ်ဆိုးတွေလောကမှာတော့ကတိုးဟာလည်းမလောက်တဲ့တတဝါမျိုးဖြစ်လေရဲ့။ခွန်လန်းတို့တောင်ရောက်ဟာခါကာပူရာစီတောင်ပေါ်ရောက်တော့ဝါတော့တွေရှိအောင်သွားပြီးနေရာကောင်းကောင်းရွေးချယ်ပြီးတဲ့နောက်ကတိုးပြဖို့စောင့်ဆိုင်ကြလေရဲ့။ညာဥပရောက်တော့နှင်းမုံနှင်းဆက်တွေဖုံးနေရကြောင်းအနှင်းငယ်မှောင်နေတယ်။ထို့အချိန်ဝါတော့ရဲ့အလင်းရောင်တွေဖြာထွက်လာတယ်။သူတို့မြင်နေရတဲ့အရာမှာဝါတော့အထက်ကဝါပင်တပင်စီကအစင်းရောင်တန်းနေရဲ့အလင်းရောင်တွေဖြာတက်လာတာ။ထို့အလင်းရောင်တွေမှာလျှက်စီးလက်တလို့ဝင်းကနဲ့လက်ကနဲ့တက်လာပြီးတခါတည်းရန်ပြန်မိန်သွားတယ်။မကြမီဝါတော့ရဲ့အစင်းရောင်တွေတန်းနေရဲ့အလင်းရောင်အလုံးတလုံးကောင်းကင်ကိုပြန်ဝဲတက်လာတယ်။ထိုအလင်းရောင်တွေဝင်းနေတဲ့အလောင်းဟာအနီးဝန်းကျင်တစ်ဝိုင်းမှာအတန်ကြာဝဲပြန်နေပြီးဝါတော့ရဲပြန်ဝင်သွားတယ်။အချင်းချင်းပြောဆိုနေစင်ပါပဲအစင်းရောင်အလောင်းဟာနောက်တစ်ချိန်ပြန်တက်လာတယ်။အတန်ကြာဝဲပြန်နေပြီးဝါတော့ရဲပြန်ဝင်သွားပြန်တယ်။အဲ့လိုနဲ့သုံးချိန်တိုင်အောင်သူတို့မြင်ရတယ်။မကြမီအရှိတ်ဘက်တောင်တွေပေါ်ကလာရောင်လေးထွက်လာတယ်။ထိုအချိန်မှာပဲအဝေးစီကတတဝါတကောင်ပြေးလာတယ်။ထိုတက်တော့ဆဆွားအလင်းရောင်အလုံးကြီးပြန်ဝဲတက်လာတဲ့ဝါတော့ရှိရာဘက်ကိုပြေးလာတယ်။ကတိုးကိုစောင့်ဆိုင်းနေကြတဲ့မုတ်ဆိုးသုံးယောက်တို့မှာပြေးလာတဲ့တက်တော့ကိုမြင်လိုက်ရတော့
မတိုင်မရပဲနဲ့လက်နက်တွေအသီးသီးကောက်ခါလိုက်တယ်။ပြေးလာတဲ့တတဝါမှာကတိုးတကောင်ပဲဖြစ်လေတယ်။တောကောက်တကောင်ကကတိုးနောက်ကိုပြေးလိုက်လာပါလား။သူတို့သုံးယောက်မှာရုတ်တရက်ပေါ်ပေါက်လာတဲ့အချိန်တွေကြောင့်ကတိုးကိုပြေးရမှာလားတောကောင်ကိုပြေးရမှာလားမဝေခွဲနိုင်အောင်ဖြစ်သွားတယ်။ကြည့်နေရင်မှပဲကတိုးကဝါတော့ဆက်ရောက်လာပြီးတောကောင်ကလည်းမလန့်မကန့်ရောက်လာတယ်။ထို့အချိန်ဝါတော့ရအစိမ်းရောင်အလုံးကပြန်ဝဲတက်လာပြန်တယ်။သူအလုံးအမြင်လိုက်တဲ့အခါကတိုးနောက်ကိုပြေးလိုက်လာတဲ့တောကောင်ကြီးမှာခြေလန်းတုံသွားတယ်။ခဏကြာတော့နောက်ကျောင်းကိုပြန်ပြေးသွားလေတော့တယ်။ထူးဆန်းတဲ့အပြောင်းအလဲကြောင့်ခွန်လန်းတို့လည်းဘာလို့ရမှမသိတော့ဘူး။ခဏကြာတော့အလင်းရောက်အလုံးကြီးကဝါတော်ရဲပြန်ဝင်သွားတယ်လို့ကတိုးကောင်ကလည်းဝါတော်ရဲကိုဝင်ရောက်ပြောက်ပဲသွားတယ်။နောက်တနေ့မနက်လင်းတဲ့အခါညအစင်းရောက်အလုံးကြီးထွက်လာတဲ့နေရာကိုလိုက်ကြည့်တော့ဘာမှမတွေ့ရကြောင်းသုံးယောက်သာလက်လျှော့ပြီးရွာပြန်ခဲ့တယ်။ခွန်လန်းစိတ်ထဲမှာတော့ပုံဝင်မကြပဲ။ဒါကြောင့်ထိုနှစ်ယောက်တေချာမှတ်ခဲ့ပြီးနောက်တရက်နှစ်ရက်ကြာတော့တယောက်ထဲပြန်လာတယ်။စိတ်ရှိလက်ရှိနဲ့စောက်လေရာတညမှာတော့အစင်းရောက်အလုံးကြီးဝင်လိုက်ထွက်လိုက်လုံနဲ့ဝါပင်ကိုတွေ့ရတယ်။နောက်တနေ့မနက်လင်းတဲ့အခါထိုဝါပင်ကိုအပင်ကြီးကခုတ်ယူပြီးခွဲကြည့်ရတဲ့အခါအထက်ကအစင်းရောက်အလုံးတို့လုံးရခဲ့လေရဲ့။ဆရာကြီးသူရိစာခွန်လန်းပြပြနေအကြောင်းကိုတေချာနားထောင်ပြီးမှတ်ချက်ချတယ်။ဒီပစ္စည်းကတာမန်ပစ္စည်းမဟုတ်ဘူး။ဝါကနေအမြုတွေဖြစ်တဲ့ပလဲတစ်မျိုးပဲ။သူ့မှာတိတ်ထီရှိရယ်။ဒီအထဲမှာမှတိမ်ညွန့်တိမ်တိုက်တွေရတဲ့ပလဲနဲ့ဝါပင်ရရတဲ့ပလဲကပိုပြီးထူးဆန်းတယ်။ဝါပင်မှာအမြုတွေဖြစ်တဲ့ပလဲအမြုတွေကအစင်းရောင်အစင်းရှိရယ်။ဒါကတော့ဟုတ်ပါပြီ။ဒီအပင်တွေကဘာအပင်တွေလဲခွန်လန်းလို့ဒေါက်တာမင်းထင်ကျော်ကခမုံးပင်အချို့ကိုင်မိမိရယ်။ဒီအပင်တွေရခဲ့ရလဲအတော်ဆန်းတယ်။ကျွန်တော်တို့တောင်ပေါ်မှာစခန်းချနေတော့ညဘက်ရောက်တော့ကူကြီးတကူနဲ့မိွေတထိန်ထိန်နဲ့လူတွေထွက်လာတာမြင်ရတယ်။လူတွေအတော်များတာ။သူတို့ကကူရီးယားထွက်လာပြီးတောင်ကြီးစီနဲ့ချောင်းရရေတွေသွားခတ်ယူပြီးကူရဲပြန်ဝင်သွားတယ်။ဒါကြောင့်ကျွန်တော်တို့လည်းမနဲ့လင်တော့အဲ့ဒီကူရဲဝင်ကြည့်ရဲ။ဒါပေမဲ့လူဦးဆိုလို့တယောက်မှမတွေ့ရတော့ကူအနှက်လိုက်ရှာတော့လည်းတယောက်တလေးမှမတွေ့ရဘူး။လူတွေနဲ့လက္ခဏာလည်းမတွေ့ရဘူး။ကူထဲမှာအဲ့လိုခမုံးပင့်နေတော့ပေါက်နေတာအများကြီးတွေ့ခဲ့ရတယ်။အဲ့ဒီနေရာကိုမင်းမှတ်မိလားခွန်လန်း။တိတ်တော့မမှတ်မိဘူး။ဘာလို့လဲဆိုတော့ဒီခမုံးပင့်တွေရှိတဲ့ကူနာကိုရောက်ခဲ့တော့တမင်သွားတာမဟုတ်ဘူး။မျက်စိလှည့်ပြီးရောက်သွားတာဆိုတော့တိတ်မမှတ်မိတော့ဘူး။ဒီပစ္စည်းတွေကိုမင်းဘယ်လိုသုံးမှာလဲခွန်လန်း။ကျုပ်ကတော့ဘာမှမသုံးတတ်ပါဘူး။ထူးထူးဆန်းဆန်းနေမို့ဆရာကြီးအတွက်ယူဆပြီးယူထားတာ။ဒါထက်မင်းပြောတယ်မဟုတ်ဆိုတော့ပြန်ရောက်ပြီလားအခုတော့ပြန်မရောက်သေးဘူးသူရောက်ရောက်ချင်းဆရာကြီးတို့စီကိုခေါ်လာပါမယ်အေးသူပြန်ရောက်တာနဲ့ဒုခိဆက်ထွက်ကြမယ်ခေါ်လန်းထို့နောက်မှာတော့၃ယောက်သာခွန်လန်းရဲ့နေအိမ်ကပြန်ခဲ့ကြလေတောင်ပေါ်တက်သွားတဲ့မုတ်ဆိုးကြီးစမုံးထန်တို့စောင့်ဆိုင်နေစဉ်တနည်းဆန်းကောင်းရောညနေစိမ့်ဧည့်သည်တချို့ရောက်လာတယ်၅ယောက်ဖြစ်ပြီးတရုတ်လူမျိုးတွေနဲ့ခက်ဆင်ဆင်တူလာတယ်သူတို့ပြောတဲ့ဘာသာစကားမှာရဝံဘာသာစကားဖြစ်တာကြောင့်ဥခွန်ပိုင်တို့နားမလည်ပေမဲ့ရွာကန်တွေကနားလည်တယ်။ရွာရဲ့ဓလိထုံးစံရောက်ရွာရဲ့ဧည့်စင်းတွေရောက်ရင်ရွာလူကြီးကိုအကြောင်းကြပြီးလူကြီးအိမ်ကိုလာတာကြောင့်ဧည့်သည်တွေမှာရွာလူကြီးဥချင်တော်အိမ်ကိုရောက်လာတယ်။ဧည့်သည်၅ယောက်တို့ရဲ့အဖွဲ့ကောင်ဆောင်မှာဥကြုံတန်ဖြစ်ပြီးအသက်40ကျော်ရွယ်ရှိရယ်။သူရဲ့လက်ထောက်အမည်မှာစော်လာဖြစ်တယ်။သူကတော့အသက်30ခန့်ရှိရယ်။ကျန်လူ၃ယောက်ကတော့လူရွယ်တွေဖြစ်ကြလေရဲ့။ဥကြုံတန်ပြောပြတာ။ကျုပ်တို့ကတိဘတ်တောင်တန်းတွေဘက်ကိုသွားကြမှာပါ။တရုတ်ပြည်ဘက်ကလာတာပါ။ဒီရွာမှာလမ်းပြပေးနိုင်သူရှိမလားလို့ပါ။မိတ်ဆွေတို့ကဘာအတွက်လာကြတာလဲလို့ဥချင်တော်ကမေးလိုက်တယ်။အဲ့ဒီဘက်မှာတလင်းကြောင့်တဲ့ယတနာပစ္စည်းအများရှိနေရာတခုရှိရဲ့။အဲ့နေရာကိုသွားကျင်တာပါ။ဒီရွာမှာအဲ့ဒီဘက်ကိုရောက်ဖူးရဲ့သူရှိလား။လမ်းပြကားကွက်ကောင်းကောင်းပြပါမယ်။ဦးကြုံတန်းရဲ့စကားကိုကြားတော့ဦးခွန်ပိုင်တို့ဟာမိမိတို့အတွက်စီစဉ်ပေးထားတဲ့နေရာကိုပြန်လာပြီးအချင်းချင်းတိုင်ပင်ကြလေရဲ့။ဖေဖေကျွန်တော်တို့အခုရောက်လာတဲ့လူ၅ယောက်ကိုတိတ်ပြီးတော့မတင်ကြချင်ဘူး။သူတို့မှအကြံတစ်ခုခုရှိပုံရတယ်လို့ကိုကျော်စွာစပြောတယ်။ထို့အခါဒေါက်တာမင်းထင်ကျော်ပါဝင်ပြောတယ်။ဟုတ်တယ်ဦးခွန်ပိုင်။သူတို့အကက်ခတ်ကြည့်ရတာအကြံစီရှိပုံပဲ။နောက်ပြီးဒီနေရာအထိရောက်လာတာရဲ့။ကျွန်တော်တို့ရောက်လာတဲ့အချိန်နဲ့တိုက်တက်ဆန်ဆန်ရောက်လာတာလဲအတော်ထူးဆန်းတယ်
ဟုတ်တယ်ဗျာကျုပ်အထင်ပြောရရင်တော့ဒီလိုရဲ့အမှုရောအကဲခတ်ကြည့်ရတာကျုပ်တို့နောက်ကိုတမင်နောက်ရောက်ခံပြီးလိုက်လာနေတူတယ်နောက်ဆုံးပြောလိုက်တဲ့ဆရာကြီးသူရိစရဲ့စကားတော့အဖွဲသားပဲလက်ခံကြတယ်ဒီလိုဆိုလဲကျုပ်တို့အနေနဲ့အဆဆရရာတတိဝရိယထားပြီးသွားလာလောက်ကန်ကြအောင်ပဲရှိရပါဗျာညနေပိုင်းလောက်မှာတော့သူတို့ရှိရအောင်လွမ်းတော်ရောက်လာတယ်အခုရောက်လာလေပါလေအကြံရှိရဲ့သူတို့အချင်းချင်းရုံဝင်ပါတာစကားနဲ့တိုင်မင်နေအောင်ကျမကြားခဲ့ရတယ်။သူတို့ဒီရောက်ရောက်လာတာခီးတုံလို့မဟုတ်ဘူး။တမင်ကိုအကိုရိုနောက်ကိုလိုက်လာတာတဲ့။သူတို့ကဘာကြောင့်အကိုရိုနောက်ကိုလိုက်လာလဲ။အဲ့ဒါတော့ကျမမသိဘူး။ဒါပေမဲ့သူတို့စကားထဲမှာပါတာကတော့အကိုရိုသွားမယ်ဝိညာဉ်ပြူရေခဲရှိရဲ့ဘက်ကိုသူတို့လည်းသွားလိုက်မယ်ထင်တယ်။နောက်တစ်ခုလည်းရှိသေးရဲ့။အကိုရိုစောင့်နေမုတ်ဆွေးစမုံထံကိုသူတို့ဖွဲ့ရရအောင်ခေါ်သွားမယ်လို့ပြောနေရဲ့။ဟင်ဘလို့လောက်ရင်ကောင်းမလဲအခုအနေထားတော့ဘာမှလုပ်လို့မရသေးဘူးခွန်လန်းပြောရင်စမုံထန်းဆွဲမှုဆိုကျုပ်တို့ကတခါမှတော့မမြင်ဘူးသေးဘူးတကယ်လို့ तू ကကျုပ်တို့နဲ့မလိုက်ပဲဟိုအဖွဲနဲ့လိုက်သွားမယ်ဆိုရင်ရောဒါလည်းတိတ်ပြီးတော့ပူစရာမရှိပါဘူးသူ့ကိုမရတော့လဲခွန်လန်းကိုခေါ်သွားတာပေါ့ညာဦးပန်းရောက်တော့ဦးချိန်တော်ကသူတို့ရှိရနေအောင်ရောက်လာပြီမနှောထမင်းမိတ်ဆုံစားဖို့တော့လာခေါ်တာကြောင့်၆ရောက်စလုံးလိုက်သွားလေရဲ့ထမင်းစားပွဲတော့ဦးကျင်တော်ခြံဝန်းထဲမှာပဲပြုလုပ်လေရဲ့ထမင်းစားပွဲမှာလူများများမဟုတ်ပဲမိမိတို့အဖွဲ့နဲ့ဦးကျုံတန်တို့အဖွဲ့ပဲရှိလေရဲ့ဦးကျုံတန်မှာလူမျိုးကွဲဖြစ်ပေမဲ့မြန်မာစကားကိုကောင်းကောင်းပြောဆိုနိုင်တယ်ထမင်းစားပွဲမှာဦးကျင်တော်ကပဲနှစ်ဦးနှစ်ဖက်အမျိုးမျိုးပြောပြီးမိတ်ဆက်ပေးလေရဲ့အဲ့လိုပြောဆိုနေရင်မှာပဲခောင်ရီမူလာပြီဖြစ်တဲ့ဦးကျုံတန်စီကတဲလွန်စာအချို့ကြားလိုက်ရတယ်အရင်ကကျုပ်ကနေဆက်ဘက်တွေမှာကုံတဲလို့လုပ်ခဲ့ပူတယ်။ဒီတော့နေမြေပြီအနှံ့သွားတာပေါ့။ဟိုးဘက်မှာရှန်တီပူရနေဆိုတာရှိရဲ့။အဲ့နေအဆက်မှာရေကန်ကြီးတကယ်ရှိတာ။ဒါပေမဲ့အဲ့ရေကန်ကြီးစီအရောက်သွားပွားတော့တိတ်ပြီးမလွယ်လာဘူး။အန်ဒီကတိတ်များလာတယ်။မိတ်ဆွေကရောက်ဖူးတယ်ပေါ့။ရောက်ဖူးတယ်ဆိုပါတော့ဒါထက်မိတ်ဆွေတို့ကအဲ့ဘက်ကိုဘာကိစ္စနဲ့သွားမှလဲလို့ဦးကျော်တန်းကမေးလိုက်တယ်။ကျုပ်တို့လည်းဒေသန္တရဗဟုသုတလေးပါလေအတွက်သွားကြမှာပါဥခွန်ပါရလည်းတာမန်လောက်ပဲပြန်ပြောလိုက်တယ်ထို့အချိန်တန်းစော်တိုင်းကသတင်းဓာတ်ပုံယူတဲ့အနေနဲ့ကင်မရာနဲ့ဦးကျုံတန်တို့ရဲ့ပုံတွေရယူလေရသူတို့အနေနဲ့သဘောမကျပါပဲဘာမှတော့မပြောကြဒါပေမဲ့ဦးကျုံတန်ရဲ့တပည့်ဇော်လာဆိုသူကမကြင်မနဲ့နဲ့သူကပါလဲလို့မေးတယ်ထို့အခါမောင်ကျော်စွာသူကသတင်းထောက်ပါသတင်းရေးဖို့အတွက်ဓာတ်ပုံမှတန်းယူတာပါကျုပ်တို့ဓာတ်ပုံတွေကိုသတင်းစာတွေမှာထည့်ပါလားသတင်းနဲ့ဆက်နွယ်ဓာတ်ပုံတွေတော့ထည့်ရလိမ့်မယ်ထင်ပါတယ်ကျုပ်တို့ရဲ့ဓာတ်ပုံတွေတော့မထည့်ရပိုကောင်းပဲကျုပ်တို့ဒီနေမှာနေရမှာမဟုတ်တာထည့်တော့ဘာထူးမှာလဲမိတ်ဆွေရသဘောမတူရင်မထည့်ပါဘူးဖျက်လိုက်ပါမယ်ထို့ညမိတ်ဆွေစောက်ပွဲတက်ကြရဲဆိုရင်မယ်တယောက်နဲ့တယောက်အကဲခတ်ကြည့်ကြတဲ့သဘောလောက်ပဲထို့ညမိတ်ဆွေစောက်ပွဲကပြန်လာတဲ့အခါဦးကျုံတန်းတို့အဖွဲ့ကိုပုံမတိထားမှာဖြစ်ကြောင်းအချင်းချင်းတိုင်မြင်ကြရဲနောက်တနေ့မနက်လင်းတဲ့အခါမုံဆိုးကြီးစမုံထံပြန်ရောက်လာရဲစမုံထံမှာအသက်40ကျော်ရှိပြီးတိပတ်သွေးဆက်သူတယောက်ဖြစ်လေရဲသူဟာစံကောင်ရောင်ရောက်ကြတဲ့အမုံဆိုးအချင်းချင်းဖြစ်တဲ့ခွန်လန်းစီမှာတဲခုနေရအခုလဲတောင်ပေါ်အမဲလိုက်ပြန်လာတဲ့အခါခွန်လန်းနေအိမ်ကိုပြန်လာရဲသူရောက်လာတဲ့ခွန်လန်းကဥခွန်ပါရင်တို့ရှိအောင်ခေါ်လာလေရဲဒါပြီမလာတဲ့ကျုပ်ရဲ့ဆရာကြီးပဲဆလိုက်ခင်ဗျာတောင်ပွားပြန်လာသူတို့စောင့်နေရသူတို့သွားမဲ့ခရီးအတွက်လမ်းပြငါးကျင်လို့တဲ့ဘယ်ဘက်ကိုသွားကြမှာလဲရှန်တီပူရနယ်စပ်ကရေအိုင်းစီကိုသွားကြမှာအဲ့ဒီရေကန်ကြီးကိုကျုပ်အမဲလာရင်တစ်ခေါက်နှစ်ခေါက်လောက်ရောက်ဖို့ပါတယ်အန်ဒီရဲ့အတော်များတယ်နောက်ပြီးလူပြူရီနေတဲ့နေရာတခုရှိရယ်ပြီးတော့စိတ်ဝင်စားဖို့နေရာရှိသေးရယ်အဲ့ဒီနေရာမှာနေတဲ့သူတွေကမော်ပညာအတက်တွေတတ်တယ်နောက်ပြီးရှေးကလေးရရှိခဲ့တဲ့ဆရာကြီးစီဝကရဲ့စေချမ်းပရပိုက်တွေအဲ့ဒီမှာရှိရဲလို့ပြောကြတယ်ဆရာကြီးစီဝကကွယ်လွန်ခဲ့တာနှစ်ပေါင်း2000ကျော်လောက်ရှိရောမယ်သူ့ရဲ့စေချမ်းတွေအခုထိကျန်နေသေးတယ်ဆိုတော့စိတ်ဝင်စားဖို့ကောင်းလာတယ်လို့ဆရာကြီးသူရိစာပြောတယ်ဆရာကြီးစီဝကလက်ထက်ကအသုံးပြုခဲ့တဲ့စေနီးမှတ်တမ်းတွေကိုကျေးပရပိုက်တွေနဲ့မှတ်တမ်းတင်ထားတာတွေအဲ့ဒီမှာအခုထိရှိပြီးသူတို့အားလုံးကအဲ့ဒီစေပညာတွေကိုတက်ကြွကြတယ်တဲ့
ဘလောက်ကျွမ်းကျင်တယ်လဲဆိုရင်ဦးကောင်းခွန်အပါဝင်လူတကူလုံးမှာရှိတဲ့အယိုးအစစ်ပုံမှန်သဏ္ဍာန်တွေကိုသူတို့လိုချင်တဲ့ပုံစံရောက်ခွဲစိတ်ဖြတ်တောက်ပြုပြင်နိုင်တယ်တဲ့ဒါကြောင့်လူခန္ဓာကိုယ်နဲ့တရိစ္ဆာန်မျက်နှာတွေဖြစ်အောင်လုပ်နိုင်တာဖြစ်မှာပေါ့အခုလိုပြပြတာကျေးဇူးတင်ပါတယ်ဘာပဲဖြစ်ဖြစ်ကျုပ်တို့ကအဲ့ဘက်ကိုဘဝတုဒ္ဒရအောင်သွားကြမှာဆိုတော့စမုံထန့်ကိုလမ်းပြဖြင့်ငားရဲချင်ပါတယ်လိုက်နိုင်ပါမလားကျုပ်အနေနဲ့ကတော့လိုက်ပြပေးနိုင်ပါတယ်အပန်းမကြည့်လာပါဘူးဒါပေမဲ့လမ်းခရီးရကျန်တော့အန်ဒီယံမျိုးစုံနဲ့တွေ့နိုင်တယ်မသွားခင်တော့စဉ်းစားစီချင်ပါတယ်စမုံထန့်လိုလူမျိုးတယောက်ပါလာရင်တော့စိုးရင်စရာမရှိပါဘူးစမုံထန့်လိုက်မယ်မဟုတ်လားခွန်လန်းကိုကျုပ်ကတိပေးပြီးပါပြီလိုက်ပြပေးပါမယ်ဒီစကားကြတာဝမ်းသာပါတယ်လမ်းပြကအတွက်လဲစမုံထန့်တောင်းတလောက်ပေးပါမယ်ကျုပ်တို့တောင်မော်သားတွေကလောဘနေကြပါတယ်ကျုပ်ကတကူတဲ့တမားဆိုတော့တင်းတလောက်ရင်ကျိနပ်ပါပြီအခုလောလောဆယ်စင်ရပေးရအနေနဲ့ဆော့ဆော့ဆေးရံတောက်စီပူလေးကိုသာပေးနိုင်ပေးပါလို့ရီမော်မော်ပြောလိုက်တာကြောင့်ဥခွန်ပါရသူ့ရဲ့ကပီတန်ဆေးရံတောက်စီပူစမုံထန့်ကိုပေးလိုက်တယ်သူအကားမှာအားလုံးရဲ့စိတ်ထဲမှာမိမိတို့တွားလို့တဲ့ခရီးတွက်အားကိုးလောက်တဲ့လမ်းပြတစ်ယောက်ရှာလိုက်ပြီမို့ကျေနပ်မှုနဲ့စိတ်အေးသွားကြလေတော့တယ်ဒီနေ့ညမှာတင်ဆက်ပေးသွားတဲ့တလင်းကြောင်နန်းတော်ရဲ့ဒုတိယပိုင်းလေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်နောက်နေ့မှာတင်ဆက်ပေးမယ့်ကြံရှိနေတဲ့အပိုင်းတွေကိုလည်းဆက်လက်ဆောင်မြောနားဆင်ပေးကြပါအောင်ရှင်ပရိသတ်တရားလုံးမယ်မင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေရှင်